ဘယ်တွေလဲပြီးဘယ်တွေရောက်နေလဲဆိုတာမမေးကြပါနဲ့မေးချင်လဲရပါတယ်ဖြေပြလိုက်မယ်နော်အခုကတော့ဘယ်မှမတွားပါဘူးဟုံထောင်းလေးမပြန်တော့ကြလို့မင်းကြီးနာလေးကိုတွားနေရပါခီးစင်ကတော့တနိုင်ဆိုရင်ရောက်ပါတယ်ဒါပေမဲ့ကျွန်မကတော့ romantic sanction လို့ဆိုပြီးလင်းကို၃နိုင်ခီးနဲ့လာခဲ့ပါတယ်လမ်းမှာတော့ရာဒီယိုတို့မကောင်းလို့ဆိုမှမန်ရီမှာနားတဲ့မန်လေးမှာမုတ်လေးစားရဲအာလူတွေဖုတ်တယ်ပါလေဖုတ်လေတော့မသိဘူးအများကြီးဖုတ်ခဲ့ပါရယ်တစိမ့်လူလေးနဲ့လဲစကောက်လေးအများကြီးပြောခဲ့ပါရယ်ပြီးတော့လိန်ဆက်တက်ပါရယ်လိန်ဆက်တက်နေချိန်မှာတော့တဘာဝရှုခင်းလေးတွေကိုကြည့်တယ်ပြီးငေးတယ်တိမ်လေးတွေကိုကြည့်ရဲပပုံလေးတွေရှိလေပေါ့နော်ပြီးတော့မြချနာလေးဆေးကိုရောက်ပါပြီမြချနာလေးဆေးရောက်တော့မိုးရွာတယ်လီလီတိုက်တယ်အေးတယ်အိုးရာတီဥတုကတော့ရှယ်ကောင်းတယ်ခရူတာလေးကတော့လက်ကေ့ချ်လေးစောင့်နေရပါပြီးတော့အင်းကိုတွားနေပါပြီ။အင်းဒါလေးကတော့မင်းနေမီလေးပေါ့နော်။အင်းရောက်ပါပြီ။ဒါကတော့ကျမငယ်ငယ်တုန်းကနေထိုင်ခဲ့တဲ့အင်းလေးပေါ့နော်။အခုဆိုရင်တော့အားလုံးကကြီးလာတော့တယောက်တညာစီရောက်နေကြတာပေါ့နော်။အင်းမကတော့သူလီသူမလေးပဲရှိပါရဲ့။သူလီသူမလေးလည်းတယောက်နဲ့ယောက်ပဲရှိတော့ပါရဲ့။အခုဒီအင်းမဆိုဘူးသူဆိုဘူးမှမရှိတော့ပါဘူး။ဒါလေးအနောက်ရဲ့ခြံဝင်းလေးပါ။ပုံမှန်ဆွဲနိုင်လေးမှာဝက်လေးချက်လေးမွေးတယ်အတီးရလေးလည်းဖိုက်တယ်ပြကြရတယ်သူစားခံနေဆိုအဲ့အတီးရလေးကိုတခူးစားတော့ပေါ့နော်ဒါလေးကမြဆောင်ထုတ်အင်ရှာနပ်တချံလေးပေါ့နော်အရင်တော့ဒီမှာတော့ရိုဗာပင်လေးကိုစိုက်တယ်ပေါ့နော်ရိုဗာပင်လေးစိုက်တော့တော်တော်ဂီးမစိုက်နိုင်တော့ရိုဗာပင်လေးမအောင်တော့အခုကတော့လူလူပဲနေကြတယ်လေအမကြီးရေဘဘအင်ကူလိုက်ဒီဘအင်ကူလိုက်နဲ့ပျော်ပျော်ပါပါခီးသွားတယ်ပေါ့နော်ဒါကတော့လက်တော်တော်အတစ်ဆောင်ထားတဲ့အင်လေးပါသူကတော့မျက်နှာချင်းဆိုင်မဟုတ်ပေမဲ့နည်းနည်းတော့နီးနေပေါ့နော်ငါမြင်လို့ဆိုရင်တည်းမြင်လို့ရောက်ပါလေအဲဒါကမပြီးစီးသေးပါဘူးအယောင်လေးတွေစိုးဖို့ကြံနေတယ်နေလို့တော့ရပြီပေါ့နော်ဒါကတော့အရင်ကတော့တဘာဝကြရင်ဟုံရင်ဟုံထောင်းနေပေါ့နော်